အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ကျမတို့လေ့လာမှာကအခန်းစဉ်ကဖျားဤဖန်ဆင်းခြင်းတမတ်ထားခြင်းကိုဆွေးနွေးမယ်ဆိုရင်ဆောင်ရွက်ခြင်းကို automatic ဆွေးနွေးရမှာပါတမတ်ထားခြင်းဤဆောင်ရွက်ခြင်းသည်ဖန်ဆင်းခြင်းကနေစပြီးဆွေးနွေးရမှာပါဘာဖြစ်လို့လဲဆိုတော့ဖန်ဆင်းခြင်းတည်အချိန်ကာလထဲမှာအစောဆုံးဖြစ်ခြင်းတမကဖျားကနေလာတဲ့အစောဆုံးပြတိတ်လည်းဖြစ်တယ်။ဖန်ဆင်းဆိုတဲ့အပြုအမူတာမရှိခဲ့ဘူးဆိုရင်လူသားရဲ့ပါတာတရားကျင့်ဝတ်တရားဆိုတာလည်းမဖြစ်ပေါ်လာနိုင်ပါ။ဒါကြောင့်ဖန်ဆင်းခြင်းကိုအရင်ဆွေးနွေးတာဟာယုတ်တိအရန်ရှိပါတယ်။၁ဖန်ဆင်းခြင်းမန်ကန်တော့ဖန်ဆင်းခြင်းရဲ့အမြင်ရှိဖို့ဆိုတာအလွန်အရေးကြီးပါတဲ့။ဘာဖြစ်လို့လဲဆိုတော့ယုံကြည်သူကိုအခြားသောအယူဝါဒကိုနားလည်နိုင်ရန်အတွက်အထောက်အကူပေးတယ်။ပြီးတော့သူတို့ကိုခရစ်ယာန်ဘာသာနဲ့အခြားဘာသာကိုခွဲခြားနိုင်ဖို့အတွက်လည်းအထောက်အကူပေးတယ်။ပြီးတော့ခရစ်ယာန်ဘာသာနဲ့တိတ်ပန့်ကြားမှာရှိတဲ့ငြင်းခုန်မှုကိုလည်းပယ်ရှားပေးနိုင်တယ်။ဖန်ဆင်းတော့ပုပ်ကိုဖန်ဆင်းခြင်းတည်တုံးပါတစုဖျားဤလှုပ်ဆောင်မှုဖြစ်တယ်ဓမ္မချမ်းဟောင်းမှာအများအားဖြင့်တုံးပါတစုဖျားဖန်ဆင်းတယ်ဆိုပြီးထင်ထင်ရှားရှားမတွေ့ရပါချမ်းချက်ကပ္ပဦးချမ်းအခန်းကြီး1အပိုင်ငယ်1စာရန်ချမ်းအခန်းကြီး96အပိုင်ငယ်5ရေယမိအနဂတိချမ်းအခန်းကြီး10အပိုင်ငယ်17မှာတွေ့နိုင်တယ်ဓမ္မကျမ်းတင့်မှာတော့ဖန်ဆင်းတဲ့အမှုမှာတားတော့ပါဝင်ခဲ့တယ်လို့ဖော်ပြထားတယ်။ကျမ်းချက်ရှင်ယောဟန်ဩဝါဒစာအခန်းကြီး1အပိုင်ငယ်3ဟေပြဲဩဝါဒစာအခန်းကြီး1အပိုင်ငယ်10မှာတွေ့နိုင်တယ်။ပြီးတော့ဓမ္မကျမ်းဟောင်းထဲကစာရန်ကျမ်းမှာဖခင်ဤဝိညာဉ်တော်သည်ဖန်ဆင်းတော့အမှုကိုပါဝင်ခဲ့တယ်လို့ဖော်ပြထားတယ်။စာရန်ကျမ်းအခန်းကြီး104အပိုင်ငယ်30မှာတွေ့နိုင်တယ်။ဖန်ဆင်းတော်အမှုတည်ဖခမဲတော်ကနေလာပြီးတားတော်နှင့်ဝိညာဉ်တော်မှတဆင့်ပြီးမြောက်ခြင်းဖြစ်တယ်။ဖျားတည်အရာအလုံးကိုကိုတော်ဤအလိုတော်အတိုင်းဖန်ဆင်းခဲ့တဲ့ကျမ်းချက်ပြတိတ်ကျမ်းအခန်းကြီး4အပိုင်ငယ်17အေဖက်ဩဝါဒစာအခန်းကြီး1အပိုင်ငယ်3ကနေ17အထိမှာတွေ့နိုင်တယ်။ဖန်ဆင်းတော်နေပဲဖျားတီတစိတ်တပိုင်းကိုတာဖန်ဆင်းခဲ့တာမဟုတ်ပါအရာအားလုံးကိုဖန်ဆင်းခဲ့တာပါကျမ်းချက်ရှင်ယောဟန်ဩဝါဒစာအခန်းကြီး1အပိုင်ငယ်3မှာတွေ့နိုင်တယ်ဖန်ဆင်းတော်ရည်ရွယ်ချက်ဖျားဖန်ဆင်းတော်အတိတ်ကရည်ရွယ်ချက်ကကိုတော်ဤပုံတဒံနဲ့ဖန်ဆင်းတော်လူသားကိုကိုတော်ရှင်တန်တည်ရှိနေတဲ့ဆိုတာကိုပြတိတ်ပေးခြင်းလို့ပါကျမ်းချက်ယောမဩဝါဒစာအခန်းကြီး1အပိုင်ငယ်1920မှာတွေ့နိုင်တယ်။ဆုလူချင်းတာကဖယားကလူသားကိုကိုတော်ကိုတိမြင်စီခြင်းလို့ပါ။ပြီးတော့ဖယားဖန်ဆင်းတော်နောက်ဆုံးရည်ရွယ်ချက်ကကိုတော်ကိုတိမြင်တော်လူသားကိုဖယားဤဂုံတော်ကိုချီးမွမ်းစီခြင်းလို့ပါ။ကျမ်းချက်စာလံကျမ်းအခန်းကြီး19အပိုင်ငယ်တစ်ကနေ6အထိမှာတွေ့နိုင်တယ်။ဖန်ဆင်းတော်အမျိုးအစားဝိညာဉ်ဖြင့်တည်ရှိခြင်းဖျားကိုပြုစုတော်ဝိညာဉ်ကိုပုံတဒံရှိတော်လောကကိုမှဖန်ဆင်းမိကြတဲ့ကဖန်ဆင်းခဲ့တယ်လို့ကျမ်းစာထဲမှာဖော်ပြထားတယ်။ကျမ်းချက်ကပ္ပဦးကျမ်းအခန်းကြီး3အပိုင်ငယ်24ဟေရှာယအနဂတိကျမ်းအခန်းကြီး14အပိုင်ငယ်17ကနေ14အထိရေစကြည်လအနဂတိကျမ်းအခန်းကြီး29အပိုင်ငယ်17ကနေ14အထိမှာတွေ့နိုင်တယ်သူတို့ကခန္ဓာကိုယ်မှာလည်းအောင်းနေနိုင်တယ်ကျမ်းချက်ကပ္ပဦးကျမ်းအခန်းကြီး3အပိုင်ငယ်1ရှင်မတ်တဲဩဝါဒစာအခန်းကြီး8အပိုင်ငယ်28ကနေ34အထိမှာတွေ့နိုင်တယ်ဒါပေမဲ့အခြေခံအားဖြင့်ပြောရရင်တိရုတ်ကတီးတန့်တော်ဝိညာဉ်အဖြစ်သာတည်ရှိနေတာပါဝိညာဉ်နှင့်ခန္ဓာကိုယ်ဖြင့်တည်ရှိခြင်းလူသားတည်ဝိညာဉ်ဖြင့်တည်ရှိသောပုဂ္ဂိုလ်ဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့တိရုတ်မှာဘုရားတခင်ရဲ့ပုံတဒံရှိတဲ့အတွက်ကြောင့်ပါလူသားတည်ခန္ဓာကိုယ်ဖြင့်လည်းတည်ရှိနေတယ်။ဘ
ဘာဖြစ်လို့လဲဆိုတော့ဖျားတီမြေမှုတ်ဖြင့်သူ့ကိုဖန်ဆင်းခဲ့တဲ့အတွက်ကြောင့်ပါအရာဝတ္ထုဖြင့်တည်ရှိခြင်းအရာဝတ္ထုဖြင့်တည်ရှိနေတော့အရာကိုအတိတရားရှိတော့အရာဝတ္ထုကိုတုံးမျိုးခွဲခြားနိုင်တယ် twin track အပင်နှင့်တရိစ္ဆန်တို့ဖြစ်ကြတယ်တရိစ္ဆန်ရဲ့အတိတရားကပုံပြီးထင်ရှားတယ်အပင်ရဲ့အတိတရားကတိတ်မထင်ရှားပါတချို့အပြင်တာဒုတို့ရဲ့အတိတရားကနည်းနည်းပူပြီးထင်ရှားတယ်။ဥပမာခိကယုံပင်နဲ့ဘူးတွေကိုဖန်ဆားတဲ့အပင်တွေပါ။တွင်းထွက်ရဲ့အတိတရားကဘလို့လဲဆိုတာကိုလူသားမတိမြင်နိုင်ပါ။ဒါပေမဲ့တမာကျန်းစာထဲမှာကတော့"အိုးကောင်းကင်ကြားလော့""အိုးမြေကြီးနားထောင်လော့"ပြီးတော့ဘိုးကောင်းကင်တီဖျားတခင်ဤဘုံအတရေတော်ကိုကြားပြော၍မိုးမျက်နှာချက်တီလက်တော်နှင့်လှုပ်တော်အရာများကိုပြတတ်ဤဆိုပြီးကျမ်းစာထဲမှဖော်ပြထားတယ်ကျမ်းချက်ဟေရှာယအနဂတိကျမ်းအခန်းကြီး1အပိုင်ငယ်2စာရန်ကျမ်းအခန်းကြီး19အပိုင်ငယ်1မှာတွေ့နိုင်တယ်နှင့်ဝိညာဉ်ဖြင့်တည်ရှိသောပုဂ္ဂိုလ်ကိုဖန်ဆင်းခြင်းဖျားဖန်ဆင်းသောဝိညာဉ်ဖြင့်တည်ရှိသောပုဂ္ဂိုလ်ကိုအများအားဖြင့်ကောင်းကင်တမန်လို့ခေါ်ကြတယ်။ကောင်းကင်တမန်ဤခေါ်ပုံခေါ်နည်းစေလူခံရသောပုဂ္ဂိုလ်ကောင်းကင်တမန်ဆိုတာကဘာဦးချံအခန်းကြီး19အပိုင်ငယ်1ထဲကမဲလက်နင်ရှင်လူကာခရစ်ဝင်အခန်းကြီး1အပိုင်ငယ်13ထဲကအန်ဂျေရာကနေပါရာပြန်ထားတာဖြစ်တယ်။သူ့ရဲ့အတိတ်ဘက်ကအမိန့်တော်တစ်ခုခုကြောင့်ဆေလူခံရတော့ပုပ်ကိုလို့အတိတ်ဘက်ရတယ်။ဒါကြောင့်မဲလက်နဲ့အန်ဂျေလာဆိုတာဝိညာဉ်ဖြင့်တည်ရှိတော့ပုပ်ကိုတာတုံးနိုင်တော့စကလုံးတာမဟုတ်ပါ။ဒါပေမဲ့ကောင်းကင်တမန်လို့ပါရာပြန်ခြင်းဟာတင့်တော်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ကတာဝန်တစ်ခုခုကြောင့်ဖျားတခင်ရဲ့စေခိုင်းခြင်းကိုခံရတော့တမန်တော်တွေဖြစ်လို့ပါဖျားဤတားတော်များလေးနဲ့စွာပြောရရင်ဖျားတီတဆူတီးတော်ဖျားပါတားတော်တပါတာရှိတယ်ကောင်းကင်တမန်ကိုဖျားဤတားတော်များလို့ခေါ်ခြင်းဟာသူတို့ကဖျားကနေလာတဲ့ဖျားနဲ့ဆိုင်တယ်လို့ပြောတာပါအစေခံနံဝိညာဉ်ဟေပြဲဩဝါဒစာမှာကယ်တင်ခြင်းကိုအမွေခံတော်သူတို့ကိုပြုစုရန်အတွက်ဖျားစေလွတ်တော်ကောင်းကင်တမန်ကိုအစေခံနံဝိညာဉ်လို့ခေါ်တယ်။ကျမ်းချက်ဟေပြဲဩဝါဒစာအခန်းကြီး1အပိုင်ငယ်14မှာတွေ့နိုင်တယ်။တန်ရှင်တော်ပုဂ္ဂိုလ်ကောင်းကင်တမန်ကိုဖျားဤတားတော်များလို့ခေါ်တဲ့စာရန်ကျမ်းအခန်းကြီး89မှာလည်းကောင်းကင်တမန်ကိုတန့်ရှင်းတော်ပုဂ္ဂိုလ်လဲခေါ်ကြတယ်။ကျမ်းချက်စာလံကျမ်းအခန်းကြီး89အပိုင်ငယ်5အပိုင်ငယ်9မှာတွေ့နိုင်တယ်။ဆိုလိုချင်တာကသူတို့ကဖျားဤတန့်ရှင်းတော်အပိုင်းနဲ့ပတ်သက်တယ်လို့ဆိုလိုတယ်။ကောင်းကင်တမန်ဤထူးခြားတော်အပိုင်းဝိညာဉ်ဖြစ်ဤကောင်းကင်တမန်တီဝိညာဉ်တက်တက်တာဖြစ်တယ်။ခန္ဓာကိုယ်မရှိပါတားဖွားရန်မျိုးဆက်ဖွားရန်မရှိပါကျမ်းချက်ရှင်မကုခရစ်ဝင်အခန်းကြီး7အပိုင်ငယ်25မှာတွေ့နိုင်တယ်ကောင်းကင်တမန်တီဝိညာဉ်ဖြစ်ဤအစင်းတတန်ရှိဤပညာလည်းရှိဤကျမ်းချက်ရှင်ပေတလူဩဝါဒစာပထမဆောင်အခန်းကြီး1အပိုင်ငယ်7မှာတွေ့နိုင်တယ်ဒါပေမဲ့ကိုယ်ကိုဖြစ်ပွားတည်ရှိပြီးသာဝရရှင်တန်နေတော့ပုဂ္ဂိုလ်မဟုတ်ပါ။ဖန်ဆင်းခံရတော့ပုဂ္ဂိုလ်ထဲကသာဖြစ်တယ်။ဒါကြောင့်ကောင်းကင်တမန်ကိုကူးကွယ်လို့မရပါ။ကျင့်ဝတ်တော်ဝင်ရှိ၏။ကောင်းကင်တမန်တီလူသားကဲ့သို့အကောင်းနှင့်အဆိုးကိုလွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတယ်။ဖျားကိုနာခံနိုင်တဲ့ဆန့်ကျင်နိုင်တဲ့ဒါကြောင့်မိမိရွေးချယ်တော်လမ်းကိုမိမိတာဝန်ယူရမှာပါကျမ်းချက်ရှင်ပေတလူဩဝါဒစာဒုတိယဆောင်အခန်းကြီး1အပိုင်ငယ်4ရှင်ယုတဩဝါဒစာအပိုင်ငယ်6မှာတွေ့နိုင်တယ်3သိုးတော်ကောင်းကင်တမန်ဖျားတီလွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတော်ကောင်းကင်တမန်ကိုသာဖန်ဆင်းပြီးကိုတော်ကိုပြုစုစေခဲ့တယ်
Dabime, the chodo gongi demandi, the seed waja be. Genche, shimbe de lu oada sa, dutia sa, a canji nit, a pine lay. You da oada sa, a pine chow ma, doing nine day. Dudo babillo, the seed water, sudago, gensa tema, tintin shasha, ma pobia taba. Dabime, he shaya a negatit gen, a canji silly.A pine senegani singer a tea. Ye sechi la, a negatitian. A kanji nesashi, a pine setigani, second a tea ma chia ye. Dudu yet how lot or sit down, yesi dwada pite. Sadandi, sodo gongi de man eat, gong sound pite. Jen che, sakarit a negatitian. A kanji don, a pine dip, a pine knit. Yasawin choke, but a ma sound.A kanji neset dit, a pine dit. Yoba wood too. A kanji dit, a pine chow. A kanji knit, a pine dit, a pine lema, doing nine day. Sada ye aloha, paya ye aloku, piercy chin pite. Genche, shimma de crewe. A kanji set chow. A pine neset dit gani, a pine neset don a tima, doing nine day. Swinu ye me kum.第培养的阿贝将攀升到阿木谷上月开的呢。内沙丹的米豆沙丁地势开的呢。阿龙被培养的肯高级背巴西。